မင်္ဂလာပါရှင် KNR Entertainment Channel လေးကိုအားပေးနှားစင်နေကြတဲ့ပရိသတ်များရှင်ကျမတို့ရဲ့ KNR Entertainment Channel လေးကနေဒီနေ့မှပရိသတ်တွေနှားစရာမဲ့တိုင်းစာအုပ်လေးရတော့စာရဲစရာမောင်နှင်းဆွေရဲ့တောင်ပင်လက်ကိုင်းရဲ့တိုင်းအကျော်အမော်လို့အမည်ရတဲ့တိုင်းစာအုပ်လေးပါဒီနေ့မှတော့ပရိသတ်တွေဟာဒီတိုင်းစာအုပ်လေးရဲ့အပိုင်း30ကိုအခုပဲနှားစင်ရမှာဖြစ်ပါတယ်ရှင်အရှင်ဇံကလောင်ကန်းရဲ့အမူအရာကိုကြည့်ပြီးအမှန်ပဲနောင်နာရနေပြီလို့ထင်မှတ်သွားတယ်။လောင်ကန်းကသူ့တဏ္ဍရုပ်ကိုကြာရှည်ကြာမြင့်စွာဖုံးအုပ်ထားနိုင်စွာမရှိ။အရိညာတကောင်ရံမှာပဲလောင်ကန်းလျှို့ဝှက်စွာလှုပ်ရှားတယ်။အရှင်ဇံရဲ့တဲအနာကိုတိတ်တဆိတ်ချင်းကလာပြီးတော့တဲအတွင်းကိုအစိမ့်မှုတွေလွတ်တယ်။အရှင်ဇံအစိမ့်မိပြီးတော့သေဆုံးသွားတဲ့အခါသူကဖြည့်စည်ကြိုတောက်ပြီးတော့တဲအတွင်းကိုဝင်နေ။အရှင်ဇံရဲ့ခေါင်းကိုဖြတ်တယ်။အရေအချိန်မှာပဲမူကိုတက်တွေကမျိုးချစ်တက်တွေကိုတရကြံဝင်ရောက်တိုက်ခိုက်တယ်။တိုက်ပွဲဖြစ်ပွားလို့ရွရွတဲတဲဖြစ်နေချိန်မှာလောက်ကဲကအခွင့်ရင်ယူပြီးတော့ထွက်ပြေးသွားခဲ့တယ်။အေရှိဇံရဲ့ဥကောင်းပြက်ကိုမပုတ်သူစေဖို့ဆေးစိန်ပြီးတော့ပီကင်းထဲလိုမှရှိတဲ့မူကိုပြင်ကန်ကိုဆက်တာတယ်။မျိုးချစ်တက်တွေကလောက်ကဲရဲ့ပက်ဆက်တဲ့အကြံစီကြောင့်ဝါအစီပြေသလိုတကွဲတပြားစီဖြစ်သွားတယ်။သွေးတော့ကြည့်ဝဲကောင်းကောင်းကသူ့တခင်အင်းရှိဇံရဲ့ခေါင်းမပါတော့တဲ့အလောင်းကိုထမ်းပြီးတော့ထွက်ပြေးတယ်။မိုးနှမ်းတောင်အရောက်အလောင်းကိုထမ်းပြေးပြီးမှဝါမေကိုအကြောင်းကြားတယ်။ဝါမေကတမီးလေးရင်ကြောင့်သုံးကပွေနေစင်မှာခင်မိုးနဲ့တင်းဆုံကြောင့်သိရလို့ယူမတက်ခံစားရတယ်။သူကမိခင်စီကတိတ်တဆိတ်ထွက်ပြေးသွားတဲ့တမီးအရေးကိုခဏချပြီးတော့မိုးနှမ်းတောင်ကိုထွက်ခဲ့တယ်။ချင်းလင်ရဲ့ရုပ်အလောင်းကိုပြေအောင်နန်းတော့ကိုယူဆောင်ပြီးမပေါ့မတိုးစေဖို့စိမ့်စိမ့်နေ။ချစ်လျင်ခေါင်းနဲ့ကိုဆက်မိမှမြုံနှံမဲလို့အတိတ်ထံပြုတ်ပြီးတော့ရင်ကွဲနာကြပြီးတော့တည်တယ်။ဝန်ကောင်းကောင်းကသူ့တခင်ရဲ့အလောင်းကိုမြေမြုပ်တကြိုလိုက်တယ်။ပြီးရနောက်တော့တခင်မရဲ့ဆန္ဒကိုဖြိဖို့အတွက်ပီကင်းကိုထွက်ခဲ့တယ်။အင်းရှိဇံရဲ့ဥကောင်းကိုပြန်လဲခိုးယူပြီးတော့မိုးနှမ်းတောင်ကိုထွက်ခဲ့တယ်။မိုးနှမ်းတောင်ကိုမရောက်မီတမီးတော်လင့်ရီနဲ့တွေ့တယ်။လင့်ရီရဲ့ဆန္ဒအတိုင်းအင်းရှိဇံရဲ့ဥကောင်းကိုရွှေချလိုက်တယ်။ပြီးတော့မိုးနှမ်းတောင်ကိုဆက်သွားဖို့ပြင်ဆင်တယ်။ဒါပေမဲ့သူတို့ရဲ့ဆန္ဒမပြေပါလက်ကြီးမှာပဲမွန်ကိုတက်ရဲ့အကြိုက်ခိုက်ကိုခံရပြီးရွှေဥကောင်ရန်သူလက်ကိုပါသွားရတယ်ဝန်ကုံကုံကလက်ရည်ကိုငှက်နေရလို့ရွှေဥကောင်နောက်ကိုမလိုက်နိုင်တော့ပဲဘေးကင်းရကိုထွက်ပြေးခဲ့တယ်လင်ဖုံဖုံကစီကာစင်ကာပြောပြနေတဲ့သူ့စကားကိုအရိနီယာမှာပဲနှိကုံချုပ်လိုက်တယ်စကားဆုံးသွားတော့လေလူဟုဆန်ရဲ့စိတ်မှာမရှင်းမရှင်းပဲရှိနေသေးတယ်တပြည့်ရွှေဥကောင်းကိုအခုထီအောင်ပြန်မရသေးဘူးပေါ့ဟုတ်လားညီမဟုတ်တယ်အကိုမရသေးဘူးဘိုးဘိုးရဲ့ရွှေဥကောင်းပြန်ရဖို့အတွက်ညီမတို့ကပြင်းထန်စူးစမ်းနေပါတယ်ဒါပေမဲ့မိမိနဲ့ဟော့ဒီဘဘဝင်လူချင်းကွဲသွားပြီးရဲ့နောက်မှာတော့ရွှေဥကောင်းရဲ့တည်င်းကိုလုံးလုံးမကြားရတော့ဘူးလောင်ကန်းတယောက်လည်းစုပ်စမြုပ်စပျောက်သွားတယ်လို့ပြောတယ်ဒီကြားထဲမှာဘဘဝင်နဲ့ညီမတို့တကားမှပြန်မဆုံကြတော့ဘူးလားညီမငယ်ငယ်တုန်းကတော့ဘဘဝင်ညီမတို့အနာမှာရှိတယ်ဒီမှာဆယ်ရက်အရွယ်လောက်မှာဘဘဝံရွှေဥကောင်းတရင်စုံစမ်းမယ်ဆိုပြီးတော့မိုးနှမ်းတောင်ထွက်ခဲ့တာခုထိပဲဆိုပါတော့ကဲကဲသမီးတော်လေအခုဘဘနဲ့တွေ့ပြီပဲရွှေဥကောင်းတရင်ကိုဘဘတို့အတူစုံစမ်းကြတာပေါ့ဒါနဲ့သမီးမျက်နာမျက်နှာပုံခဏချွတ်ပြပါလားဟိုဘဘလည်းလူစိမ်းရှိမှာလူဟုဆာယုံကြည်ရတဲ့လူပါသမီးတော်လေးရဲ့နင့်ဖုံဖုံကခဏတွေ့ဝေသွားပြီးရနောက်တော့မျက်နာပေါ်ကတည်ရည်ပြားကိုဆွဲခွာလိုက်တယ်။တည်ရည်ပြားကွာသွားတာနဲ့အလိုချောမောလာပါတဲ့မျက်နာလေးကိုအသက်ရှူမားစွာတွေ့လိုက်ရတယ်။ဟင်?သမီးတော်လေးအစ်စ်ပါပဲ။သမီးတော်လေးရဲ့မျက်နာကမေဝါမျက်နာနဲ့တဆင်းနေပဲ။ဟွန်း။မေဝါမေဝါဘဘတို့ခုထိသူ့ဆန္ဒကိုမဖြစ်နိုင်သေးပါလား။ခေယောင်ကြီးကြောက်ပါပူနေတဲ့နေ့လယ်ကင်းမှာကျန်းတယ်မျိုးကိုသူတို့ဆောက်ရောက်လာကြတယ်။လူဟုဆန်းတို့ကမြင်းကိုဖြည်းဖြည်းမှန်မှန်စီနေရင်မြို့ရဲကိုဝင်ဖို့မြို့တကားကိုဖြတ်လိုက်ကြတယ်။ဟေးရှက်လိုက်။အော်ဟစ်ကြားစည်းတဲ့နဲ့အတူမြို့ဆောင်တပ်သားတွေကလက်နဲ့ကိုစီနဲ့ရောက်လာပြီးလူဟုဆန်းတို့ကိုဝိုင်းရံလိုက်ကြတယ်။မင်းတို့ဘသူတွေလဲ။ဘယ်ရလာတာလဲ။တကမူးရဲ့မောင်းမာလာတဲ့အမူအရာကြောင့်လူဟုဆန်းကထောင်းကနေဒေါသဖြစ်သွားတယ်။တောင်ပင်လေးရလာတာဟေး။စီသူကြီးမားလျံနဲ့ချင်းချင်းကိုတွေ့ကြလို့ချင်းချင်းဆိုတာအင်းရှိဇံမင်းသားလေးကိုပြောတာလား။เออဟုတ်တယ်သူ့ကိုသွားပြောစမ်းတမားတော်လူဟူဆန်းကတွေ့ကျင်တယ်လို့တကမူးရဲ့မျက်နှာမောက်မှဟန်ပြောက်သွားတယ်ဒီကြားထဲမှာလောင်ပြောင်ဟန်နဲ့ရှီလိုက်သေးတယ်မင်းပြောတိုင်းကယုံရမှာလားဟဲ့သူတို့ခဏချက်ထားလိုက်ပြီးတော့အဝင်အထွက်ကိုတည်တည်ချာချာစစ်စစ်ငါနန်းတော်ဝင်အောင်မယ်
အဆောက်ရဲမဲ့တွေကတကမူးရဲ့အမိန့်ကြောင့်လူဟုဆန်အနာကိုချင်းကပ်လာတယ်။ဟေးနေအောင်။ဘာလဲတော်သား။မင်းဘာပြောကျင်သေးလို့လဲ။တယောက်ကြည့်မလားတော်သား။တယောက်ကိုကြည့်မလားတရေ။တယောက်ကိုကြည့်ရဘလူးဒီပုံစံနဲ့မြို့ရဲကိုမဝင်ရဘူးကွ။မြို့ချက်တရေရုပ်တယ်။လူဟုဆန်ရဲ့မျက်နှာကတော်သားကြောင့်တင်းမှာနီးရဲသွားတယ်။သူကမြင်းမော်ကလင်းမြန်းစွာဆေးလိုက်တယ်။မင်းလောက်ကောင်မျိုးဘာဖြစ်လို့တကမူးခန့်ထားတယ်မသိဘူးကွာ။လူသေးကောင်မှလှုပ်ဖို့ပဲကောင်းတယ်။ဟေးမဆာနဲ့လူတွေဘေးဖက်နေကြစမ်းဒီကောင်နဲ့ငါစည်ရင်ရှင်းမယ်။ဟာဟာတောသားလူလဲလှုပ်လို့ကွာ။တကမူးကကြောမလွှဲထားတဲ့ဓားကိုရွှဲကနဲ့ဆွဲထုတ်ပြီးတော့လူဟူစန်းကိုခတ်ဆွေဆွေခုတ်ချလိုက်တယ်။လက်ခုလာမှာတစ်ဆက်လောက်တုံခါသွားပြီးတော့ဓားရိပ်များစွာဖျားထွက်လာတယ်။လူဟူစန်းကဖယ်၍ညာ၍နဲ့ရှောင်ပြီးတကမူးရဲ့ဓားချက်ကိုစူးစိုက်လေ့လာနေတယ်။တကမူးရဲ့ဓာကွက်ကကြောက်စရာကောင်းလာတဲ့အသေးတိုက်ဓာကွက်တွေဖြစ်တယ်။အကိုသတိထား။တကမူးကဓာကိုဝင့်ရင်လိုက်တယ်။ဆက်ဝိုင်းတဒန်ဓာရိပ်တွေပေါ်လာတယ်။ဆက်ဝိုင်းတွေတစ်ခုနဲ့တစ်ခုဆက်နေပြီးတော့အေးစိတ်နဲ့အငွေ့အသက်တွေပေါ်လာတယ်။သူအတန်ပညာအဆင်မြင်လို့ဒီလောက်တောင်မောက်မာနေအောင်။သူစက်ကြလဲဓာကွက်ကမဆိုးပါဘူး။ဒါပေမဲ့ဟာကွက်တွေများလို့နေ။ငါသူ့တက်စင်အခုနေလွယ်လွယ်လေးတက်လို့ရတယ်။ဒါပေမဲ့ငါမတက်ပါဘူး။သူ့ကိုနောင်နာကောင်းကောင်းလေးရတော့ဆုံးမရမယ်။လူဟုဆန်းကရှောင်းရရာကဆက်ကနေရှေ့ကိုတိုးလိုက်တယ်။နေမဲလက်ဝါတိုင်းဆက်ချောက်ကွက်နဲ့ဓားဆက်ဝိုင်းလေးကိုခတ်ဆွေဆွေရိုက်လိုက်တယ်။တကမူးရဲ့လက်မောက်တစ်ဖက်ထုံကျင်းသွားပြီးတော့လက်ထဲကဓားလွတ်ကျသွားတယ်။တကမူးရဲ့မျက်နှာမှာအံ့အားသိဟန်တင်းနေရှားရှားပေါ်ထွက်သွားပြီးတော့လူဟုဆန်းကိုမျက်လုံးပြူးပြီးကြည့်နေတယ်။မင်းရဲ့ဓားကွက်တွေဟာကွက်တိတ်များတာ哦ဒီမှာကြည့်လူဟုဆန်းကလွတ်ကျသွားတဲ့တကမူးရဲ့ဓာတ်ကိုကောက်ယူလိုက်ပြီးရိုးရိုးစင်းစင်းခုတ်ချလိုက်တယ်။ဓာတ်ရိပ်တွေအဆက်မပြတ်ကြုံခါပေါ်ထွက်လာတယ်။လူဟုဆန်းကဓာတ်ကိုတရဆဝှက်ရင်လိုက်တယ်။ငွေရောင်အရိပ်တွေဆက်ပြီးပေါ်လာပြီးတကမူးတစ်ကိုယ်လုံးကိုဓာတ်ရိပ်တွေကဖုံးသွားတယ်။လူဟုဆန်းကဓာတ်ချက်ကိုရှက်လိုက်တယ်။ဓာတ်ရွက်ကိုလက်ညှိုးလက်မတို့နဲ့ညှပ်ပြီးတော့ဆက်ကနဲ့ချိုးလိုက်တယ်။တကမူးကမျက်စိမျက်နှာပြက်နေပြီဖြစ်တယ်။ဆက်ကြားထားတိုင်းမှာလူဟုဆန်းကပို့ပြီးတော်ကြောင်းတိလိုက်တာနဲ့ထိတ်လန့်လာတယ်။မင်းဘသူလဲ။ငါနာမည်လူဟုဆန်း။တမားတော်လူဟုဆန်းလို့ခေါ်တယ်။ကဲငါလည်းရအောင်မင်းနည်းနည်းလောက်မြည်ကြည့်စမ်း။လူဟုဆန်းကတကမူးကိုဘယ်နာလက်ဝါနှစ်ဖက်နဲ့ရိုက်လိုက်တယ်။တကမူးတကိုယ်လုံးတုန်ခါပြီးတော့နောက်ကိုလွင့်သွားတယ်။ရဲမတွေညာတန်ပေးပြီးတော့လူဟုဆန်းကိုဝိုင်းလိုက်တယ်။ဟေးမင်းတို့နောက်ဆုတ်ကြစမ်း။မင်းတို့ကအခုလိုတားဆီးတော့ချွေးမင်းသားလေးတိတ်သွားရင်ဘလို့အပြစ်ပေးမယ်ချင်းလဲဟိုတယောက်ငါတို့ချွေးမင်းသားလေးစီကိုပို့ပေးစမ်းရော့မင်းတို့ဆရာကိုဒီစေးလုံးကျွေးလိုက်အေးလက်ဝါကြံကိုရိုးရိုးအတွင်းအားနဲ့ကုလို့မရဘူးပြောလိုက်ရဲမဲတယောက်ကလူဟူစမ်းပေးတဲ့စေးလုံးကိုယူပြီးတကားတောင်မှခွေးခွေးလေးလဲပြီးဒီကိုလုံးတစ်ဆက်ဆက်တုံးပြီးတော့အေးလက်ဝါတန်ခံနေရတဲ့တကမူးရဲ့ပါဇက်ထဲကိုခုန်ပေးလိုက်တယ်ကဲရှေ့ရဖဲကြစမ်းဟိုတယောက်လိုက်ခဲ့လူဟုဆန်းကမြင်းပေါ်ကိုလွှားကနဲ့ခုံတက်လိုက်တယ်။ရဲမဲတွေဘေးကိုရှဲပေးလိုက်ကြတယ်။လူဟုဆန်းကလက်ညှိုးထိုးပြီးခေါ်လိုက်တယ်။အသက်ငယ်ငယ်နဲ့ရဲမဲကမြင်းနှာခေါင်ပေါ်ခုံတက်ပြီးလူဟုဆန်းတို့နဲ့အတူလိုက်ခဲ့တယ်။ကျင်းနယ်မြို့တော်အတွင်းမှာစစ်သည်ရဲမဲတွေဥတဟိုသွားလာနေကြတယ်။လူငယ်ရဲမဲကလူဟုဆန်းတို့ကိုစစ်ရေးပြကွင်းစီကိုဦးဆောင်ပြီးခေါ်ခဲ့တယ်။စစ်ရေးပြကွင်းမှာစစ်သည်ရဲမဲတွေစင်ရီလင်းကျင့်နေတာကိုတွေ့ရတယ်။ဘဘဝကျွန်တော်နောက်ကလိုက်ခဲ့လူဟုဆန်းကမြင်းကိုတရကျန်းနေပြီးတော့ရဲမက်တွေကြားကိုဖြတ်ဝင်နေလမ်းတစ်လျှောက်မှာသူ့လက်ကိုတရဆက်ဝေ့ရန်သွားလို့စစ်သည်ရဲမက်တွေအတုံးယုံလဲကြပြီးရုပ်ရုပ်သေးသေးဖြစ်သွားတယ်ရန်သူဟဲ့ရန်သူမိသားလေးကိုကာကွယ်ကြအော်တန်ဟစ်တန်တတိပေးတန်ညှက်စီသွားတယ်လူဟုဆန်းကမြင်းပေါ်ကနေပြီးတော့ဘုံရှုကန်ဆင်းမြင့်ပေါ်ကိုလွားကနဲ့ခုံတက်လိုက်တယ်ဆင်းမင်းသားလေးကလူဟုဆန်းကိုရေးခနဲ့တွေ့ရနဲ့လှုပ်ရှားဖို့ပြင်လိုက်တယ်။ဒါပေမဲ့လူဟုဆန်းကလင်းမြန်စွာဆင်းမင်းသားလေးရဲ့အကျော9နေရာကိုတဆက်တည်းပိတ်လိုက်တယ်။ပြီးရနောက်တော့ဆင်းမင်းသားလေးကိုပွေ့ချီလိုက်တယ်။ဟေးအားလုံးရကြစမ်းမင်းတို့မရရင်ဒီမှာတွေ့လား။မင်းတို့မင်းသားလေးငှက်လက်ထဲရောက်နေပြီ။ဆင်းမင်းသားလေးကအခုမှပဲလူဟုဆန်းကိုအသေးစားကြည့်မိတယ်။အဲဒီအခါသူ့မျက်နှာမှာအံ့ဩဝမ်းသာဟန်နဲ့ဖြက်ကနေပေါ်လာတယ်။ဟေ့နီလေမိတာဘာလုပ်တာလဲခမရတို့လုံကြုံရေးအစီအစဉ်ညံ့နေဆိုတာလက်တွေ့ပြလိုက်တာလေ
တကမူကတမ်းပညာတော်တယ်ဆိုပြီးတော့မှောက်မာတယ်။ထားမိမဲ့ရန်သူကိုမတားနိုင်ဘူး။တကယ်ကြောင့်ရဲမဲတွေကလည်းသူတို့ထက်တမ်းပညာသာတာနဲ့ဘသူဘယ်မှမသိတဲ့လူရဲ့အမိတ်ကိုနားခံနေလေ။ကျွန်တော်သာရန်သူမွန်ကိုတယောက်ဆိုရင်အခုနေလောက်မှမင်းသားလေးသေးပြီ။လူဟုဆန်းကချင်းမင်းသားလေးကိုအောက်ချလိုက်ပြီးပိတ်ထားတဲ့အကြောတွေကိုဖြန့်ပေးလိုက်တယ်။မင်းသားလေးကချိုင်းနီယာကထပြီးရုပ်ရုပ်သေးသေးဖြစ်နေတဲ့ရဲမက်တွေကိုလက်ကပြတယ်။ရဲမက်ပေါင်းတို့ဒါရန်သူမဟုတ်ပါဘူး။ကျွန်တော်ရဲ့ပညာသင်ပတ်ညီတော်ပါ။မြို့တော်ရဲ့လုံခြုံရေးအစီအစဉ်ညံ့ပြင်းတာတွေကိုလက်တွေ့ပြလိုက်ကြပါ။ရဲမက်ပေါင်းတို့စစ်စစ်ပြီးတော့ဆက်လေ့ကျင့်ကြပါ။ရဲမက်တွေကဝေဘန်နဲ့တီရိုသံတွေပေါ်လာပြီးကိုတောင်ဝန်ရှိရာကိုကိုထွက်သွားကြတယ်။ဆွေမင်းသားလေးကလူဟုဆန်းတဲ့အတူပါလာတဲ့အစိမ့်ဘရင်ဝန်နဲ့လင့်ဖုံဖုံတို့ကိုကြည့်လိုက်ပြီးထိုင်းမှုလက်ကပြလိုက်တယ်။မင်းသားလေးရဲ့တကမူတန်ရာရသွားတယ်။တကမူနောက်တယောက်လဲခိုင်းပြီးတော့တကားကိုလည်းပိတ်ထားဖို့မကြပါ။ခရီးသွားတွေကုန်တွေတွေကိုအသေးချာစစ်ဆေးပြီးမှဝင်ထွက်ခွင့်ပြုပါ။ဟုတ်တယ်။ညီလေးပြောတဲ့အတိုင်းလုပ်ရမယ်။အတော်ပဲ။ဦးကြီးတော်ကျွန်တော်တို့ရဲ့အထူးအပ်တယ်တော့ကြည့်စမ်းပါဦး။ဟေးလူလေးပါလား။အဲ့ဒါကြောင့်မြို့ရဲဝင်လာတဲ့လူဟာထူးခြားတယ်လို့ထင်နေတာလူလေးအခုဘယ်ရလာတာလဲကျွန်တော်ချိုးစန်းတောင်ကလာတာပါချိုးစန်းတောင်မှာဂိုင်းမောင်းဆောင်တိုင်းပြိုင်ပွဲဝင်ပြန်ပြီးတော့နေချက်တော်လိုင်းရဲ့အတွက်တိုင်းအဖွဲ့တွေကိုစုစည်းခဲ့တယ်အခုတီယိုလာတာကျွန်တော်တို့မျိုးချစ်အဖွဲ့တွေချင်းပြည်နယ်နဲ့ပူးပေါင်းပြီးမူကိုနေချက်တွေကိုတိုက်ချင်လို့ပါဒီအကြောင်းဘဘဝင်ကရှင်းပြပါလိမ့်မယ်သူကအစိတ်ပင်ရင်ဝင်ပါသူကတော့အစိတ်မင်းကလေးလို့ခေါ်တဲ့လင့်ဖုံဖုံပါဘဘနဲ့ညီမလေးဒီဦးရတော်ကတော့စစ်သူကြီးမားလျံပါအစိုက်ဘရင်ဝင်တဲ့စစ်သူကြီးမားလျံတို့ကလက်နှစ်ဖက်ကိုဆုပ်ခါညွတ်ပြီးတယောက်ကိုတယောက်အယိုသေးပြုတ်လိုက်ကြတယ်အစိုက်ဘရင်ရဲ့တရင်ကိုတော့ကျွန်တော်တို့ကြားနေပါတယ်မျိုးချစ်ဆက်ရှိတဲ့တိုင်းသမားတွေကိုစူးစီးပြီးအခုလိုနေချက်ကိုတော်လန့်မဲဆိုတာကြားရတဲ့အတွက်ဝမ်းသာမိပါတယ်ဗျာဒါနဲ့ဒီတူမကြီးကလင့်ဖုံဖုံဟုတ်လားလင့်မျိုးနွယ်ဆိုတော့ပီကင်းအရှိဇံမိသားရဲ့အဆက်အနွယ်များဖြစ်နေမလားဟုတ်ပါရဲ့ကျမလေးဟူမင်းသားလေးရဲ့မြေးတော်ပါစေသူကြီးမာလျန်ကလေးဖုံဖုံကိုခါညွတ်ပြီးအယုသေးပြုတ်လိုက်တယ်အခုလိုမင်းသမီးလေးနဲ့တွေ့ရတာအများကြီးဝမ်းသာပါတယ်ကဲတူတော်မင်းသားဧည့်သည်တွေနဲ့နန်းဆောင်ကိုပြန်ကြွပါဦးကြီးတော်စီစဉ်ကြရှိရာစီစဉ်လိုက်အောင်မယ်လူလေးမြို့ရဲကိုထိုးဖောက်ဝင်နိုင်လောက်အဆောင်ကျပေါ်ရတဲ့တကမှုကိုသွားစစ်ဆေးအောင်မယ်စီသူကြီးမားလျံစကားအဆုံးမှာတော့လူဟုဆန်းကသူတွေ့ကြုံခဲ့သမျှနဲ့လုံခြုံရေးအတွက်စီစဉ်ရမှာတွေကိုဝင်ပြီးအကြံပေးတယ်။စီသူကြီးမားလျံကလူဟုဆန်းရဲ့စကားကိုတလေတဆနားထောင်ပြန်တော့ဘိုးရှုကန်စင်းမြင့်ပေါ်ကဆင်းသွားတယ်။မင်းသားလေးချင်းချင်းကလူဟုဆန်းတို့နဲ့အတူကိုရနော်ရီချင်ရပြီးနန်းတော်ကိုပြန်ခဲ့လေတယ်။နန်းတော်ကိုပြန်ရောက်တဲ့အခါတော့လူဟုဆန်းတို့ကိုခန်းခန်းနားနားဖွဲ့ဖွဲ့ရရဧကန်ချွေးမှုတယ်။ညီလေးလေးလေးနဲ့အဆက်အသွယ်ရသေးလားလူဟုဆန်းကအသားပေါင်းမှုဖဲ့စားနေရကခေါင်းခါပြလိုက်တယ်ချိုးစန်းတောင်မှာတော့မေမေနဲ့တွေ့ပါတယ်ဒါပေမဲ့ထူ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 ဘာမှမမေးနိုင်မပြောနိုင်ဘူးမေမေကမမနဲ့ပတ်သက်ပြီးတော့ဘာမှပြောချင်မမရလို့ကျွန်တော်မမေးခဲ့မိဘူးတွေ့တဲ့အချိန်ကလည်းတိတ်တူတောင်းတော့စကားတော်များများမပြောနိုင်ခဲ့ပါဘူးညီလေးပြောတဲ့တိုင်းဘွဲပေါင်းစုံနဲ့မှကြောင်ပင်လေခိုင်းရောမပါဘူးလားကွာပါပါတယ်မင်းသားလေးစံပြူမဲတော့ကဂိုင်းမောင်းစုံညီညွတ်ရဲ့ဖွဲ့ရဲ့နာရီကတယောက်ပါဟောဒီဘဘဝင်ကလည်းနာရီကတယောက်ပါပဲထမင်းစားနေတဲ့အချိန်ထွေရလေးပါပြောနေကြပြီးရနောက်တော့ထမင်းစားပြီးချိန်မှာချင်းမင်းမြန်ကလီဟူစန်းတို့ကိုခေါ်ယူတွေ့ဆုံတယ်အစိဘီရင်ဝင်ကဂိုင်းမောင်းစုံညီညွတ်ရဲ့အဖွဲ့ရဲ့သဘောထားနဲ့လုပ်ငန်းစဉ်တွေကိုရှင်းပြတယ်အဲဒီနောက်တော့ရှင်းဆက်လှုပ်ဆောင်ရမယ့်လုပ်ငန်းတွေကိုအသေးစိတ်ဆွေးနွေးကြတယ်အဲ့ဒီအချိန်မှာမူကိုနေချဲ့တို့ရဲ့အန်ရဲ့ချင်းပြင်းနေတဲ့နီးကပ်နေတဲ့အချိန်ဖြစ်လို့ချင်းမင်းမြတ်ကဂိုင်းမောင်းစုံညီညွတ်ရဲ့မျိုးချစ်တပ်ဖွဲ့နဲ့ပူးပေါင်းကိုသဘောတူလိုက်တယ်။ဂိုင်းသီးသီးကကြိုက်ခတ်ရဲ့မူတွေကိုနေပြီးတော့ကိုလွတ်ဖို့ချင်းပြင်းနေတွင်းကစီတီရဲ့မဲ့တွေကိုတိုင်းပညာသင်ပေးဖို့အတွက်အကူအညီတောင်းတယ်။အစိပ်ပင်ဝန်ကအဖွဲ့ကိုတင်ပြပြီးအကူအညီတောင်းပေးမယ့်အကြောင်းကတိပေးလိုက်တယ်။ချင်းမင်းမြတ်ကမိတော်ချင်းမင်းသားကိုအလွန်ချစ်ခင်လို့အင်းရှိစံအဖြစ်မြောက်စာရုံမကစစ်တင်နာပတိချုပ်ရာထူးကိုပါပေးထားတယ်။အရင်ဘဝကနေပြီးတော့နန်းတော်ကိုရောက်လာခဲ့တဲ့ချင်းမင်းသားကအစအစအရာရာအတွက်စစ်သူကြီးမားလင်ကိုအားထားနေရတယ်။လူဟုဆန်းကချင်းပြင်းနေတဲ့မဟာမိတ်ဖွဲ့ရမှာအောင်မြင်လို့ဝမ်းမြောက်ဝမ်းသာဖြစ်နေတယ်။အဲဒီအချိန်မှာချင်းချင်းတောင်စီကိုရန်သူတွေချီတက်နေတဲ့အကြောင်းကိုအရှင်းတောင်မသိပါ။ကျင်းနံမြို့တော်ရဲ့ညနေက
Nelayan moya ama, mula sikap lusuan ni. Mula mula macam ni sama, kiri tarik abang pihok, cakar memuran ni. Mula, kau dah buat cari ni sikap ni. Kena ayat senyap dalam zat dia kak. Mula lelai lembian zat sholat. Baby, aku cengok lembian lembian lo usah ni cibi. Cuma zat design ni aku hilai je. Cuma zat ni, zat yang dah jadi ni sikap ni. สายจู่ตัวเราจะเดียวเวลาเราก็มีเนาะจะยืดจู่กันนักเข้าเชื่อมกันใจเฮ้ยตัวเราจ้าพาเราเลิกจ้าเลยจ้าตัวเราจะเวียนไม่ใส่หมวกกว่าชุดตาจังกว่าไม่มีจุดอะไรตัวเราจะก็รอเลวเวียนเพื่อใจเลวเวียนก็สูญญาณนี่แหละแต่เป็นเรื่องก็ยิ่งไม่ทราบเลยใส่เรื่องเดียวก็เลยอยากเข้าไล่ใจเฮ้ยว่าจะยืดจู่เนี่ยตากันไม่มีอยู่กันซะใส่เรื่องเลยก็ยังสิมีหน้าเปลี่ยนนี่เลย เสียฮอลูเจมินุยามาเจน่าจะมาคุยมั้ยตัวเองอาบมาแล้วไม่ยังอยู่แกจะโน่เลวเยี่ยนี่อะก็ท้าเลยเจ้ใส่ลูเลงก็กูกำกันบีมยาวเลยเจ้ใส่ลูเลงก็เอเยอร์เรนี่มาลูเจียวเนี่ยตาจะชอบไปแล้วตลอดจ้าตัวเลยเจียดาเจียสูญญาณี่เด็ดแต่ใจใส่ตัวเลยเลวเยี่ยนี่ตาบีน่าสั่งก็เลวเจมินุยาลูใช่แล้วตัวจ้าเลย ใส่ลูเลงก็เลวเยี่ยนใช่ไหมเอเยตัวเนี่ยตาเก่งหนุ่ยก็ลาชาไปเลวเยี่ยนก็เอเยตัวงั้นก็เสียใจตาวไหลไปตาเก่งก็สาเลยอะไรอาจจะมาเว้ใส่ใช่ไหมมีอะไรดีลายใจมีอะไรนั่งมามีสิ่งที่มารีไล่ปลาลาจ้าเลยสู้ๆบังการมีกูกังพี่ปลาเลยมีสิ่งที่มารูก้ากูจะเอ็นซีเรกูกูเส้นชาจ้าเลยเลวเยี่ยนก็งั้นก็มีอาเชกูตาวไปแล้วมีอะไรบอกกันเสียแล้วดูก็เล่นจีไล่ใจ เอริลูการ์โรอาตาเย่พิวเซนชอมอร์เลยลูเดียวพิจัยอาบูเจเน่ปูเพกรีบาร์เรโกวุ้นเซนชาร์เลยตัวเบดเพดจะมารอจ้าดมันยาวเชียนไปรอสายเนโกเวลาเลยยินสิ่งที่มาโกยังการอสายเนโกมุ่ยเมสายเบียมาเจนยิ่งเคเลยปูเพกรีบาร์โกชาร์เลยลูเยการอสายเจโกเวลาบีถ้าสายลงโกเก็คแค่ไหนจีไรเจเอริอาคาตัวมีอะไรอสงะอาเย่ทายดาวนี่เลยเลวเยียงโกมีตัวอะไรเลย อะไรลูกเอ๋ก้าไม่เอาไปแต่ใช้ตาเลยพี่บีอ๋อลูกแม่มาหน้าจีดูพี่เจ้ตัวกูเองเนาะพี่เจ้จ้าทำไมเนี่ยกันเลยอะลูกยังเสียใจเด้อลูกจ้าหนีน้าลูกเนี่ยแม่ไปทาร์เลยแต่ใช้ตากับยามมองจบีเลวเอ๋ยังยังจะไปน้ากูเช่นกันตัวเลยจะไปน้ามาจ้องคะแนนยังไรเจ้เฮ้ยไม่บาดเลวเนี่ยเลยเลวเอ๋ยังก็ตากันจะพักกูจูเนี่ยยังไปสาบีแต่ใช้ตากูมองจีไรเจ้เอเชียเต้าเนี่ย ไม่มีอยู่ละเฮ้ยจ้าแต่เราสาวมวยไทยลูกใหญ่ใส่หมวกกว่าแต่เจ๊จะเจอเรื่องไทยเนี่ยใส่ไม่กูจะเจอใส่เนี่ยชัดด้วยจ้ะไม่อยากใส่แบบเช่นละเฮ้ยงานไม่เอาไปแต่เจ๊ด่ากว่าทั้งพี่เลยไม่พอตามีเอซึ่งเนี่ยชอบอยู่ตัวไทยเลยไม่เลยไปใส่เป็นตัวจ้ะงานเลยไปใส่เป็นตัวจ้ะแต่ไม่เมียแต่เราสาวกว่า แต่เราจะเนี่ยจะเทิดตาพามยากกว่าลูเลยไม่อยากจูบเอาหนีลูละเฮ้ยที่เขาโซก้าไล่ละโซมาไล่จ้ะแต่เจตากันนักก็เลี้ยงยาสอนสู้ไล่ใจจ้าหนีหน้าจีพี่เจจ้าเนี่ยก็เลวเยี่ยงกูจ้าเนี่ยเข้าไล่ใจเลวเยี่ยงก็จะอยู่กูจูนเช้าเนี่ยเนี่ยไปเอาเพื่อไล่ใจอะไรอาจจะมาเบจ้าเงี้ยจ้าหนีก็จ้าเนี่ยโมบิโอเข้าไล่เลวเยี่ยงก็อ่านนี่เลย เปล่าเลยกันเลี้ยงอยู่ในเลมานีจ้ากูเพ่งท่าไล่เจ้าจ้าหนีน้าก็ตัวเราจ้าเรกูใส่หัวโจ้ท่าไล่เจ้าจะไปไหมเลวเยี่ยงก็เมีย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 เพ่งท่าลูกจ้าเรกเล่าจ้ามาลูกเลวเยี่ยงก็จ้าเนี่ยชาวสุลุงเย่จ้าอุเรกูชอบไปไล่เจ้าจ้าหนีน้าเมียสิเมียน้าเปียตัวเลยจ้าหนีเดียวจ้าเรกูเวียนไปแล้วเลวเยี่ยงก็ใจใครเจ้าแกไม่รู้ว่าจะเล่าจังเต้เจนี่มาหรอเลยเจ้าก็เลยไม่ยารู้ เลวเยี่ยงก็โอ้เฮียพี่เขาสบีจ้าหนีหนาวดูกูพี่เลยใจใครเลยเจ้าเนี่ยก็เลวเยี่ยงกูตั้งกว่าเสกว่าเราใจใครพี่เพื่อเจ้าไปไหมตัวเองท้าจะถือกันเลวเยี่ยงกูจะเชื่อตามมือทีเดียวเจ้าหนี้เองจ้าได้ชอบกว่ากันเลยเลวเยี่ยงยังเอ็นดีสากูรำมาเข้ามีเดียวเจ้าหนี้เองยังลงมาโซยเห็นบ่อลาบีนับผู้บ้ามาช่วยดีช่วยบ่ด้วยโซลาร์เลยเจ้าหนี้เองจ้ากันชาเรลก็ช่วยเรนเน่สิกันในเว็บเพื่อเจ้า เลวเยี่ยงก็รอท้ายยังกันไม่ทราบเลยจ้าหนี้ยาวเย่ท้าจะถูกคู่กันบีเปียวเนี่ยสายเดสายลงก็ใจแรงเจเน่ใจเสียเนี่ย
แล้วนายกายนี่ก็ท้ายากันมาถ้าคู่กันนี่แหละเลวเอียงยังไงท้ายเบียร์ยาสังก็ตีไปแล้วสู้ยุ่งหลังจากนี้เลวเอียงก็ท้ายนี่ยากันนี่ท้าไรเด้ดูนะจ้าก็เปียจ้าบีอายะจะควักกูมอดเอาไรเด้เฮ้ใช่ไรสันโอ้แต่เนี่ยจู่สิ่งที่มาเลียนเนี่ยเจ้าไม่ด้วยสายเนี่ยก็เปียเวลาจ้าเลยเลวเอียงก็จ้าหนีหน่อยจะกูไปจ้าบีรอสิ่งที่มาเลียนไปกูเล่จีไรเด้ อะไรเด็กง่ายใจเลยมาจานีน้องดูกาต้องใช้อะไรจ้าตุรกาเลวเอียงกูจานีพี่นุ๊กเขาอยากใช้ใครเลยจ้าเลวเอียงกาเจมี่ชาวใจเลยไปไม่เลยจานีเหยียดตากาตุบกงูเสียบอยู่ที่ตัวเลยเลวเอียงกาตุรกาเลือดเปลี่ยนเลือดดีเนี่ยทุ่งใช้เลยจ้าตัวเลือดดีกาเลี้ยงลูกหลานจานีน้องดูพลอยมาชาวใจเจมี่อะไรจานีเหยียดชิวมาเลือดดีเด็ดเสียที่มีตัวเปลี่ยนเลือดเส้นตัวเลย จานี่ยังไปคงกาแล้วที่เด็กชายไม่เปล่าเพียงทายจ้าตัวเลยยังสุรามาเจ้าล่ะพาเล่าเนี่ยเลยเชื่อแม่จุ๊กาเลวเอียงกูไว้ไรจ้าเลยเลวเอียงกูคู่กันจะมาพิวเวเชื่อแม่จุ๊กาเพียงกูแค่ไรยังเลยเชื่อแม่จุ๊กาเลวเอียงกูขอตัวใจมารอแต่เธอท่านน่ากับพี่ยังเลยเอริอาคามาเลวเอียงกูแต่เธอได้ยังไม่น่ากูจะจุ๊กเนี่ยทุ่ยไรเด้เฮ้ก้าน่าจะกำเป็นดีว่าทั้งละกัน ตาสวยไม่ใช่เนี่ยเอางั้นมาเล่ากว่าแต่เธอตากะอันเนี้ยมันสองจีตุพี่โลจอดาจะเช่าเจ้าทัวร์ตัวเลยเจ้าวิเม่เชื่อแม่จุ๊กสิ่งที่มาเลียนกูรักอุตส่าห์รับพี่โลก็เช่นเดิมนี่เลยยังเชื่อแม่จุ๊กเลวเอียงจะยอมเทกูเพื่อนซีจิมฮู้แต่ยังกูจะยอมตัวเลยจานีน้องกูว่าเพื่อนซีเลยเจ้จานีน้องดูกะมีหน้าแม่ในใจวิเม่เลวเอียงกับพี่โอ้เลยที่ยังไม่กูเพื่อนดีเลยเชิงกะตุ้มมาอีเวจะใช่ อากูตัวยี่ยี่ยี่เจ้าใจเย่แม่ตัวยี่เพื่อนสิ่งก็แค่ยาไปพี่เด้ทำมาเบลลิฮูเซนุเนี่ยจุ๊บอ่ะคุณทำไหมทำมาโมโหลเชนแต่เราจะได้ยังก็เย่แม่ตัวยี่อายีทำมาโมโหเอเดรอพี่เจลิฮูเซนเนี่ยเลยจุ๊บคุณไปมาโมโหเลวเอียงสิ่งก็ตัดสินสกัดเรื่องก็จ้าอย่างเรื่องคำมารอลิฮูเซนุก็เออเออใช่เลยตัวอย่างเลยสิ่งเหล่านี้พี่เด้ตายเพื่อเรื่องจริงอาจจะมาเบลตัวเจ้าสิ่งจะไม่ยี่ก็จุ๊บอยู่สู้ยุ่งหลังใจ刘胡生啊，阿谁不认得？阿谁没给林鹏鹏路过？谁那牛马他个比真正长得是个，可以比你个厉害。林鹏鹏讲，刘胡生我来这片边呢，真一看厉害。刘胡生也是马罗林鹏鹏也对得的，所以听不要扒拉嘞。林鹏鹏讲，他个亚马都是高温的路，最高的路路偏来。 ตัวก็อาจจะนึกเสียไม่ดีเลยลุงเอจะเอาพี่เจ้าไปเอาคู่ลูกแข่งซาจะมีโอกาสมาแข่งซาอยากพูดจะไม่ใช่ไงเอร่าเจ้าเอริแข่งซาจะก้าวตัวจะทุ่งเส้นนี่ตัวก็ลิปปงปงอาจจะเสียใจคือยังไงยะนั่นเนี่ยเสียใจเองก็ยาวเลยเอริอาจจะมาตัวนั่นก็มีจังจ้ากูพี่ยาเลยนั่นเนี่ยเสียใจเนี่ยเอาจีก้าจังจ้าเลยก็จะเวลาไปอ่ะยังส่งผู้ไปรับบ้านนี่เป็นเมนูบอกกูช่วยจีเจลี่เลยลูกจะยาวนี่ เป็นเมนูก็ช่วยมีช่วยจะได้เอามาลับปากสายยิงกันนี่เลยเลยเอามาเชิงกันนี่เป็นกิ่งก็ยังเสียงไม่เข้มแข็งอันนั้นตัดชานี่เลยนั่นจะมีจังจ้ามาจึงเกิดตระการเรียกมีจุดไหนตายานี่เลยที่นี่อะไรตายอะไรจ้างานนี้จะเล่นพงพงถ้าปลาไหลเป็นเล่ากำเลยที่เป็นอยู่ตัวเป็นเบ้ตัวเต้จะบอกจ้ามาเว้ยงั้นไปจุดนี้ไปเลย ลิฮูเซงอ่ะจุ๊ยก็เจ้าซาบีเพียไรใจอ่ะจุ๊ยเอามาเล่นพงพงชอบเพียไรใจเนี่ยทุกอย่างเนี่ยมีบารีเนี่ยเป็นแต่ใจจุ๊ยก็เวลาเลยตัวไอเนี่ยมาเล่นจ้าเต้นโซนี่เนี่ยมีบารีก็มีเยาว์มีเหตุค่ะตัวเย่เนี่ยมาจริงกันเนี่ยน่าด่าเลยตัวเมียน่ามาเจ้ามาหันเชิงไรตัวเมียเราเอาส่งกันสู้ชาเอายาวเล่นลาบิโอเอ็งก็เจนิ่งใจไรใจอารมณ์ชอบมอลาบาร์เลยไม่เหยียดใครเมียน่ากูยิ่งยาวลามีเอ จะเนี่ยจุ๊ยจะออกมาบอกไม่ยังใครจีนายเงี้ยนี่บอกงั้นมีบารีอยู่ในเซ็งแค่ไหนจุ๊ยมีอยู่ละลายเลสันเชียมาบอกมีอะไรอยู่เจ้าเด็กขาจารอไปลูกแค่ใจอะไรสุดที่เลยไหมอะไรขาจารอมามีน้องนายอะไรติ้งน้องจ้าตัวเลยไหมลูกหูเซงอ่ะคนนั้นเสียมีเนี่ยจุ๊ยบีนั่นจะมีจังจ้ากันเนี่ยเท่าไรจ้ะอะไรจังจ้าแล้วลูกเนี่ยขารอมีจะมีกูใครยี่ยี่มีอะไรอะไรลูกหูเซงอ่ะมีกูอ่ะตอนนี้เนี่ย สิ่งใดๆก็เปล่าไปอาเมาอย่างไรใช่ไหมอะไรมีอะไรก็เช่าอะไรอยู่กับลูดูอาจจะสิ่งใด
有人嘛，是的，这个干女嘛，六片泥路，六户山啊，这口泥啊，长没样咯。土家村民在的山嘛，问不着，伢子啥嘞？民工嘞，阿啥话昂嘴，一话昂嘴，不要没变过，拆开嘞。右边是伢嘛，可以多人少泥路，土家这样那么些的，这边的面包果这一步，送下来摘。阿毛家里面装备要来，右边是伢嘛，没有这来来来来。 这伢人嘛，真真念念的是干的那个，咋来呀嘞？嘿，阿哥，俺们朋友多呢呀嘞，老早半夜，阿哥老板可以多呢呀，我嘛嘞。刘志尧也没等过咋样嘞？哈，这里让我们丢了，俺们阿哥车间找多呢咋来嘞？俺们刚上去上班，转了三天不，也得该用代驾嘛嘞。这也得该呀，就是要搞内路，俺找不着，账目这不还来不来乌嘞？ 哈，你们是咋个呀？把开开我们找不惯，地庙里这庙里嘛，俺们路里那边的他们走了。地老路因俺那问债呢，没有这个呀，把马路开到马来挂。刘后生啊，二是个二哥，啊在呢，咋了呢？先退多了嘞。都家这边某个里面装水没有？你个偏你装水退开嘞，谁家的正爱为俺的呀个要这个，你个偏正啥呢呢？ 刘先生，都也没跟开转，所以不办了嘞。亲亲张某哥这老爷嘛，他把我扎西面去也没妹妹，二位他把我扎西瑞哥，找哪来都没差事嘞。刘爷阿喵喵呢，亲亲张某哥这路偏西来看，看这窟窿，天哪大平没？刘先生边边来来追招兵，伢问你你公司哪天可以骗你个嘞？他讲要要嘛呗，当初的库宝马去也得边某哥这不要，伢爱着。 奶奶摸到奶奶卡，可以随便的。当然了，可以骗你个别人闹着，真正找这个要哪嘞？都家六位两个张某哥出来着，都张某哥要这卡了，阿毛都家苏某那边撇着。刘先生，赶紧直接谷歌问不要，立马张爷来自家个跑得查嘞。赶紧自家来找，赶紧出个下不要靠个不开那路，过来看偏出去嘞，来找赶紧出爷，找定个是伢个出去嘞。 就业早点跟个米样领了你嘞，张妹妹，就业也一样找么着呀？刘先生，这个阿哥准备比，阿准我回来着，阿且嘛，出没事哦？张妹妹，是不要这老母妈真好嘞，学讲我都这样嘞。刘先生，人才多嘞，是不要那个里面做菜干多嘞，学炒菜嘞，我讲别个，阿大爷进来着。 高别子也奥翠嘛，安先生，高别说的啥人个追来呀嘞？刘先生，嗯，我问他多嘞，然后就高别几个干部来来来着，嘿，下来，我的呢就变成了阿兰个，那要也看着，这是他妈呗，阿追我来找干就去，别问哪里嘞？阿爸走，他爸都跑嘞，没阿里搞么干呢？这安先生我也学有搞么啦，不都讲偏偏没那么啥哟。 安先生，我也告我，他三度的列车车不只能嘛，找我去。嘿，没概念喏。来找赶走个，刘先生，我来玩呢，中来着。刘先生，来玩呢，谁看来着？来玩那片不干多嘞，那要是龙，啊对阿哥一边臭不要，来玩真中差嘞。那要是龙也没留的手下，哎呀，来哪嘞？那要是龙也那破边嘛，吹的吹跑着，低来嘞。来找赶走也准备个，那真的为了哪个？ 有这也看啥了呀？嘞，来找赶走个阿姐咪看你妹妹嘞，来个么路看那个人嘛，细细的面阿哥臭不要，别来苦干你。看伢子搞别个路子呢，得啥跑步么啦？某个人有那老婆么啦？来找赶走，嗯嗯，对多嘞。阿对阿臭不要，阿瑞路子个表里人家，照样路子奶奶给啥么？阿对阿阿龙皮娃啥子？阿瑞路子个表奶奶撇着。这搞嘞医院内么来呀？阿对阿搞你呀呗？ 俺都哪一幕不来哟？俺都上不呀没片，刚不呀介绍，赶紧去地段上嘛对账嘞。俺陪你那么说，别看俺了没？俺都做大不了第二批嘛片没？俺六万七个，陪你那么留地看了没片不？来找赶走也面那嘛，搞这新来很多包拉嘞，都讲阿准备留后生我表表来着。没也准啊，得搞那呗，留后生啊。 来找赶走也面那无个表哥对伢呢，从东厂里阿哥要来着。二月个咱们来找赶走个，谁得大爷也多喊呢？这边差来着，这高边呢不得了，没嘛面对账路嘞。
这刚别个都尼亚嘛，不比我阿妈早温些嘞。俺先生呢，脑损伤了，俺脾气不一样。最后生个孙子很呢，最伟大嘞。阿春阿哥来照看就难度，他偏偏笑场来着。而阿春妈呗，来照看就个阿春阿哥阿孙口臭鼻，刘虎生个真臭来着。刘虎生尼亚嘛，一面一面。来照看就个这边阿站长，看那个乱扯多嘞。刘虎生个来照看就个也没差呗，雪糕别个寄来着。不要担心那窝山呢，爹爹咋咋臭不要妈又来着。刘虎生刚别个就被出来了车，那个呢别出多来来照看就个这样嘞。来照看就来咋那个呀你呀个，对乖乖这样喽。来照看就个，阿对那样边边车呢也多脏，阿爹咋对了样嘞。刘虎生啊，刚别。这个干不了，干就直接过来给我问个嘞。干就直接刘后生变为了那个这样来看，嗯啊，等到嘞。小老粗那么追给我了，追给我来下，都直接出多少呗？都出多少呗？好了，不要出多少嘞。哎，然后都过来买地板嘞没？怎么都你要多少？好的钢片只有都看那嘛这样嘞？钢片好了，把钢片嘞。A 学生会也告别吧。刘虎生啊，我错过别来着。而一个学差他的告别过这样的。A 学生也无告别。对呗。A 学生啊，一没等起就老着，没有吃中了一顿嘛，这样呗。都按那车路上一直要也来车呢，乖乱多来说咋样嘞？都讲阿偏看要比告别子表你的路第二啊咋呗？告别子啊哭的样，都过年没生米的样，对吧？你找我没把老弟拉给阿来刘虎生，刘虎生啊，都那谁没给林鹏鹏过这送笔，递给丫头娘，中给丫头娘瑞哥，赶走几个别来跑的查来着，赶走几个刘虎生也是个过谁问的啥呢拿钞笔，这个送的卡罗特别写一点在查来着，阿姑说呢，刘丽亚提高面子哦，都那丫们偏不陪我找我洗了微博 ，OK。是要看表妹说的哦，怎么的给啥？你是要少些钱吗嘞？看着自家，这个那最为倒闭的闹钟，看过年大转年来哩。是要看表吧嘞？没提高面过就倒闭了。阿姑沿途里啊，怎么路看哟？沿下坡拉那边下，那条街就搞嘞，都变得都出倒闭是了。给啥么事吧哦？提给啥哦？是要过来乌啥么？大的嘛就要撇了嘛咯，这个高山不要。过路人，过山的路没压得过。张爷毕业也几年了，才嘛。下来这边的人啊，没得问过要了不过。没提高面工资不要，六万人啊多不了。现在有下个人穿不了裤干没？来找赶走嘞，别要钱要了嘛吧。多没有嘛那些，都被悄悄的来说下地板的刘虎生，都啊都过都连拉被吃没没，都吃了牛下也没你啊咋比？来对别家别没没事的了。都有乱差呀啦！阿姑咯，都有别个追你呗，差点呢，别条都开呀嘛不？给给俺的呗，因为这木面在路过，路铺断不了。给俺那车门拆了两个，阿伯拿些呢砸的，不然他们也行。他说高楼的个车轮电视被你的，怎么容易给俺那车门拆了两呢？今天嘛，不然他追拿些给俺了咯。啥也是毛呢水耶，照不来开耶，他一做毛路阿米亚的，他说哩吧。今天嘛，罗布瑞达主要替大嫂屋里也摆的水果，拿些给阿拉呗，别把那些。身为咱家狗呢，替大嫂屋里也摆些对了，扫描阿贝拿些家伙，没办法呢。阿拉我这就去呗，真是把那些。